어제 노했던 것만 난 요새 꿈에 지금 언니도 나도 내 갈피 야야 싸가 뺏살로야예 예로묘린잔네 신다 아무일라이친 디로묘송다무고래 조비로무티제 ကျွန်တော်သူ့အတွက်ကျွန်တော်ကုသကောင်းမလုပ်မယ်နေရာအနှံ့ကျွန်တော်သွားပြီးတော့ကုသကောင်းမလိုက်လုပ်မယ်ဘယ်လိုမျိုးဘုံကြောင်ကြီးမှလည်းမဆွံ့ကြွေးတာမျိုးမဟုတ်အဲ့လိုနေရာ PCPC ยาติยาโกด้วยมีเดจาเปเมเลเซเยสนาเนนาจาโซโลวามะตวยจินบูควาโอมเจเปลัสมุญญาเดจาเซนซามีเยโกซินกาเตเยเชจวยเล အခုချိန်ဒီကစားရမမေးပဲနဲ့တတိယနဲ့ရှိပေးကြတော့ကျေးဇူးများအိုက်တင်ပါတယ်လို့ပြောချင်ပါတယ်